အားလုံးဝမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဥရောပချန်ပီယံလိပြိုင်ပွဲကြီးကတော့လာမယ့်ရပိုင်တည်းမှာကျင်းပဖို့ရှိတဲ့အချိန်မှာအခုဘောလုံးပွဲရောက်နှစ်သင်းတွက်ကလက်မှတ်ကိစ္စကတော်တော်ကိုကောင်းခဲနေစေဖြစ်တယ်။တော့ပြည်သင်းနိုင်ငံ Paris မြို့က Saint Denis ဒီကွင်းကြီးကစုစုပေါင်းပြည်သက်အပြင်ကျွန်တော်တို့သိတာတော့9000ကျော်ရှိတယ်ဗျာ။ဒီကွင်းရဲ့ဒီစံနှုန်းမှုကပြည်သက် 8000 ဒီစံနေ။ဒါပေမဲ့တကယ်တမ်းဘောလုံးပွဲအတွက်လက်မှတ်ခွဲတန်းချပြီးတဲ့အခါ9000ကျွေးကိုပဲလက်မှတ်ရောင်းချမှာဖြစ်တဲ့အတွက်လစ်ဗာပူးရောရီယယ်မက်ဒရစ်ပြည်သက်တွေအားလုံးတို့ကဒေါသထွက်နေတယ်ဒီနေရာမှာလက်မှတ်ခွဲတန်းဘယ်တွေရောက်သွားကြလဲလက်မှတ်တွေကဘယ်လိုရှိလဲဆိုတဲ့အခြေအနေကို black market တွေမှာလည်းလက်မှတ်ကြီးဈေးတွေကခေါင်ခိုက်လေရှိတယ်အခုလစ်ဗာပူးနဲ့ရီယယ်မက်ဒရစ်ပြည်သက်ကအခုစုစုပေါင်းလက်မှတ်ကကျွန်တော်သိထားတာက1,965ယောက်ကသူတို့ခွဲတန်းရလက်မှတ်ခွဲတန်းအဲ့1,965ယောက်မှာတကယ်တမ်းဒါလစ်ဗာပူးပြည်သက်တွေနဲ့ရီယယ်မက်ဒရစ်ပြည်သက်တွေအတွက်ဒါရတဲ့အချိန်မှာ black market ဈေးကလည်းအရန်မြင့်နေတယ်။သူလစ်ဗာပူးကလည်းသူ့ပြည်သက်တွေကိုသတိပေးထားတယ်။လက်မှတ် fake ticket တွေကိုမဝယ်ဖို့ဒီ third party website တွေဖြစ်တဲ့ဒီ online ကရောင်းတဲ့ website တွေအားလုံးမှာဝယ်တဲ့အခါမှာသတိထားဖို့နဲ့ UEFA ကိုယ်တိုင်က agreement ဒီသတိပေးထားတာကတပ်ပါဒီ website တွေကဝယ်တဲ့လက်မှတ်တွေဟာကွင်းထဲကို guarantee ဝင်ရောက်ခွင့်ရဖို့အစီအစဉ်မရှိဘူးမသေးကြဘူးလို့သတိပေးထားတယ်ပြောချင်တာကဝယ်ရင်အများကြီးသုံးပြီးကွင်းထဲဝင်လို့မရတဲ့အခါကတော့လည်းမဆိုင်ဘူးမင်းတို့အနေနဲ့သတိထားဖို့လိုကြောင်းလက်ရှိမှာ fake ticket တွေကလည်း online ပေါ်မှာအရန်များတယ်ဆိုပြီးဥမာ Liverpool ပြည်သက်တွေရဲ့ online social media မှာဆိုရင်ပေါင်90တောင်မှ Champions League လက်မှတ်ရတယ်ဆိုပြီးရောင်းတာတွေရှိပြီးတော့အများကြီးလက်ရောင်းနေတယ်တွေ့တယ်အခုလောဆယ်မှာ Spanish media တွေမှာရောဒါ Twitter တွေမှာရော online မှာရော Real Madrid ပြည်သက်တည်းရဲ့လက်မှတ်တွေကလည်းအရန်ကိုဒမန်းဖြစ်နေတယ်။ဒါ Real Madrid ပြည်သက်တော်တော်များများရဲ့လက်မှတ်တွေကိုလည်း online စကွတ်ထဲမှာတင်နေတာတွေ့တယ်။ဒါအခုဆိုရင် Black Market မှာအနေဆုံးပေါက်ကြီးက Euro 80 ticket နော် Euro 80တဲ့ ticket ဟာပေါက်ကြီးအဖြစ်ပေါင် 2,960 ပေါက်တယ်။ Black Market မှာနော် Euro 80 ticket ကအခုလောလောဆယ်မှာဒါဒီလက်မှတ်တီတဲကနေအရန်ကိုလူစိတ်ဝင်စားပြီးတော့ကြည်ကောင်းပြီးတော့ category 1 ticket ဟာပေါင် 9,000 အနည်းဆုံးပေါက်ပြီးတော့သူတို့ကဘယ်လိုလဲဆိုဒီ third party website တွေကဘယ်လိုလဲဆိုလက်မှတ်ကိုလက်မှတ်တစ်ခုလည်းရောင်းတာမဟုတ်လက်မှတ်ရဲ့နောက်ကမှာသူက service charge fee ရယ် tax ဆိုတာပါတယ်အခွန်ဆောင်ရမှာရယ်ပြီးတော့ admin fee ရယ်ပေါင်းလိုက်တဲ့အခါမှာ 9,000 နဲ့ ticket ဆိုရင်သူက 6,500 လောက်ထပ်ပေးရတယ်နောက်ထပ်30ရယ်ခန့်လုံးကထပ်လိုက်ရတယ်ပြီးတော့သက်ဆိုင်ရာကိုသွားမဲ့မြို့ထားပါတော့ Paris ဆို Paris Co Hotel ပို့တဲ့အခါမှာ delivery charge fee ဆိုလဲသူတို့အများကြီးကောက်တဲ့အခါမှာဘလို့ပေးတက်တွေအတွက်လက်မှတ်ကအရန်စီကြီးတယ်အခုလောလောဆယ်မှာကျွန်တော်တို့သိထားတဲ့ expectation က Liverpool ပေးတက်က2,000,000ကျော်လက်မှတ်မဲ့အပါဝင် 2,000,000 ကျော်လာဖို့ရှိတယ်ဒါ Real Madrid ပေးတက်ကလည်း 2,000,000 ကျော်လာဖို့ရှိပြီးတော့ Paris မြို့မှာလာမဲ့3ရက်ဒါအတွင်းမှာလူအများကြီးဖြစ်မယ်ပြင်သစ်ဘက်ကလည်း prepare ရလုပ်ထားတယ်ဒီနေရာမှာ Liverpool အသင်းကတော့1,965ယောက်ပဲရှိတဲ့လက်မှတ်ထဲကနေအဲ့လက်မှတ်တွေ online ပေါ်ရောက်ပြီးတော့ online ရောင်းတာကို find out ဖြစ်တယ်လို့ဟို IP သက်တွေကိုရာသက်ပံဘန်းသွားပြီးတော့သူတို့အသင်းရဲ့ပွဲစဉ်တွေကိုလုံးဝကြီးရှုခွင့်ပေးမှာမဟုတ်ဘူးလို့တခါတည်းသတိပေးထားတယ်ပြောချင်တာဗျာဒီလက်မှတ်က1,900ပဲရတဲ့အချိန်မှာတကယ်သွားကြည့်ရမယ်ပေးသက်မဟုတ်ဘဲနဲ့အဲ့လက်မှတ်ကြီးကိုဈေးကြီးလို့ရောင်းလိုက်ပြီးတော့ဒါဈေးကြီးပြီးတော့ရတဲ့ဈေးနဲ့လက်မှတ်ဈေးကြီးတဲ့ဈေးနဲ့ရောင်းပြီးတော့မှမကြည့်မဲ့ပေးသက်မလိုလားဘူးတကယ်ကြည့်မဲ့ပြည်သက်တွေပဲဖြစ်ပေါ်လို့တဲ့အကြောင်းလီဗာပူးကတော့လုံးဝကိုဝန်နေလောက်ထားတယ်။လက်မှတ်ရောင်းချတဲ့ပြည်သက်တွေအားလုံးကို fight out ဖြစ်ရင်ဒါရာသက်ပံလီဗာပူးပွဲစဉ်တွေအားလုံးကိုကြီးရှုခွင့်ပိတ်ပင်ပြီးတော့သူကင်ဆောင်ထားမဲ့ season holder ပဲဖြစ်ဖြစ်ဘာကင်ဆောင်ထားတဲ့ pass တွေအားလုံးကို cancel လုပ်မယ်လို့အတည်ပြုထားတယ်။ဒီလိုပဲ Real Madrid အသင်းကလည်းဒီအတိုင်းပဲ La Liga မှာအခု Spain market မှာလည်းလက်မှတ်တွေမောင်းကိုစေးတွေအရန်များတဲ့အခါမှာကျွန်တော်အခုလောလောဆယ် majority ကonline ပေါ်မှာတွေ့တဲ့လက်မှတ်တွေက UEFA ကနေ1000တော့လက်မှတ်ပေးတက်ပေါ့ပေးတက်က9000ကျော်ရှိတယ်ဗျာအဲ့ထဲမှာ Real Madrid ပေးတက် 1,965 ယောက်ရယ် Liverpool ပေးတက် 1,965 ယောက်ဖယ်လိုက်လို့ရှိရင်ကျန်တဲ့ပေးတက် 3000 ကျော်လောက်ကို sponsor နဲ့ worldwide ပေးတက်တွေကိုတွားမှာအဲ့ worldwide ပေးတက်က1000ပဲရှိတယ်အခု black market မှာအဓိကပေါက်နေတဲ့ရောက်နေတဲ့လက်မှတ်တွေက1000တော့ဒါတကဘာလုံးကလူတွေကိုရောင်းထားတဲ့လက်မှတ်တွေရယ် sponsor တွေကိုပေးထားတဲ့လက်မှတ်တွေက black market ကိုရောက်နေတာအဲ့ market တွေကစွတ်ခေါ်တော့ဗျဥမာပြောရင်ဒါ real madrid ပြေးတဲ့ဟုတ်ချင်မှလည်းဟုတ်မယ် liverpool ပြေးတဲ့ဟုတ်ချင်မှလည်းဟုတ်မယ် sponsor ကိုပီထားပါတော့ကျွန်တော် heineken မှာလှုပ်လို့ heineken ကျွန်တော်လက်မှတ်တွေပေးတာတို့ gasprom မှာလှုပ်လို့ gasprom ကပေးတယ်အဲ့လိုမျိုးလက်မှတ်တွေအကုန်လုံးကကိုကဒီပြေးတဲ့မဟုတ်တော့ why not ရောင်းလိုက်တာပေါ့ဗျာဒေါ်လာ
ငါရရရတထောင်ရရပေါင်တထောင်ရရပေါင်တထောင်ရရောင်းကြအဲ့အတွက်ကြောင့်လက်မှတ်တရားဒီအွန်လိုင်းမှာပေါင်ခုရောင်းနေတဲ့လက်မှတ်တရားလုံးဟာစပွန်ဆာတွေကိုသွားတဲ့လက်မှတ်တရေပြီးတော့မှပေးတဲ့ဒီပေါက်လို့ပြန်ရောင်းနေတဲ့လက်မှတ်တရားများတယ်သွားကြည့်တဲ့ပေးတဲ့ဒီလည်းမရှိမရှိကြတယ်ဒါပေမဲ့လက်ရှိအချိန်နေရပေါ့လက်မှတ်ကကျွန်တော်တို့ဆိုရင်တော့မှ 1000 ကျော်ပါစနယ်ကိစ္စကြောင့်မတော်ပြတူလက်မှတ်ကိုကျွန်တော်ပြန်ရောင်းတာပေါင်1300ကျော်400ကျော်ရတယ်အဲ့လက်မှတ်ရဲ့တန်ကြီးကယူရို120လောက်ပဲရှိတယ်ဗျပြောချင်တာကအခုလက်ရှိကအဲ့လိုမျိုးပေါ့ကျွန်တော်တို့လူမျိုးတွေလည်းအများကြီးရှိတဲ့အခါမှာလက်မှတ်ကပေါင်ခိုးမှာကြောက်ခမလေပါဘူးဆိုရင်ပြည်သက်တွေကတော့ပေါင်90နဲ့အတူတွေရောင်းနေတာလေအများကြီးပဲအွန်လိုင်းမှာလည်းရောင်းနေအခုလက်ရှိမှာလည်းဒါလေပါ
ပြီးတဲ့ရှစ်တောင်းထောင်ရှိတဲ့ကွင်းဆိုပေမဲ့တကယ်လည်းခုနှစ်တောင်းကွဲပဲပေးထားတဲ့ခါမှာနှစ်ဖက်ပြီးတဲ့တူရတကယ်ကိုရီလီအနွိုင်းဖြစ်တယ်ကျွန်တော်မှတ်မှတ်ရရဘူရီရှာဒေါ်မန်ကနှစ်ထောင်စတုံးခုနှစ်ချန်ပီယံလိဖိုင်နယ်တက်တော့ဝင်းဘလီကွင်းကပြီးတဲ့900ကျော်ရှိတဲ့အချိန်မှာပြီးတဲ့အတော့နှစ်တောင်းသုံးထောင်တိလက်မှတ်ခွဲတမ်းပေးတဲ့ခါမှာဘူရီရှာဒေါ်မန်ပြီးတဲ့
Pound the town so ye, thingas in it. They couldn't say they should say, Pawin Chigani, Black Market Bouchy Major, Tatiangas in Nia Jashi. Akul Lozemano, Categulari account of Mode, Guadore Categulari 1 or Categular 2 of Yavi Danny, so ye did a maca and Yai Piame, Lama Aloga sold out Pinibi, Chamieli Bulubu to an appapi that got ready Pinibi, Tabi May. Lama Medica, Amyajibe, Uma Savimio would want a Ranger be that got a thing out she day. I transferred from Pabi, then Gardaloshi, low Paris go to Ame, Libabune, Riamatri be that go, Pidibaka, Miomantaraga be that nothing about Garding out Lamelo, Miomantabare, Dagaro, Chemeli Bulubway, Lama Tikane, Sewazia, a child who disappeared about Alojizimare, Zero Bo, Aoyami.